င်္ဂလာပါရှင်မြန်မာ property dealer ရဲ့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့တပတ်တွင်းအချိန်မြေသတင်းများအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီတစ်ပတ်တော့ပထမအဦးဆုံးရေးချက်တင်ဆက်ပေးသွားမယ့်သတင်းကတော့လှိုင်မြင့်လန်းဟာဆိုရင်လှိုင်သာယာမြို့နယ်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုဦးဆောင်ပေးနေတဲ့အရေးပါတဲ့လမ်းမကြီးတစ်ခုဖြစ်တဲ့ဆိုတဲ့သတင်းဖြစ်ပါတယ်လှိုင်သာယာမြို့နယ်ရဲ့စီးပွားရေးနဲ့လူမှုဘဝဖွံ့ဖြိုးတိုးတက်မှုမှာလှိုင်မြင့်လမ်းမကြီးကအရေးပါတဲ့အခန်းကဏ္ဍမှာပါဝင်နေတဲ့လမ်းမကြီးတစ်ခုဖြစ်တယ်လို့အင်ချမ်းမြေအကျိုးဆောင်တအုပ်ကပြောပါတယ်၎င်းရဲ့ပြောကြားချက်အရလှိုင်သာယာမြို့နယ်အတွင်းရန်ကုန်ပသိမ်လမ်းမကြီးနဲ့လှိုင်မြင့်လမ်းမကြီးတို့ဟာဆိုရင်အဓိကလမ်းကြောင်းတစ်ခုဖြစ်ပြီးအထူးသဖြင့်လှိုင်မြင့်လမ်းမကြီးတစ်လျှောက်မှာဆိုရင်စီးပွားရေးလုပ်ငန်းများနဲ့လူနေထိုင်မှုများအရှိန်အဟုန်ဖြင့်ဖွံ့ဖြိုးတိုးတက်လာနေတယ်လို့သိရပါတယ်။လှိုင်မြင့်လမ်းဟာဆိုရင်တာမန်လမ်းတစ်လမ်းမဟုတ်ပဲလှိုင်သာယာရဲ့စီးပွားရေးအသက်သွေးကြောဖြစ်နေပါတယ်။အောင်စရတရားကဆင်းလာတဲ့လမ်းတစ်လျှောက်မှာမိခွက်ဈေးလိုစီကားတဲ့နေရာတွေအစင်းမြင့်အဆောက်အုံတွေစားတောက်ဆိုင်တွေကုမ္ပဏီရုံးခန်းတွေဈေးရုံနဲ့ကျောင်းတွေတိုးတက်လာတာဟာဆိုရင်ဒီဒေသရဲ့ဖွံ့ဖြိုးတိုးတက်မှုကိုထင်ဟပ်စေတာပဲလို့ရွှေမြန်မာတော်ကုန်းအိမ်ချမ်းမြေအကျိုးဆောင်ကိုစိုးမိုးကဆိုပါတယ်။၎င်းကဆက်လက်ပြီးလှိုင်မြင့်လမ်းဘေးတစ်လျှောက်မှာဆိုရင်စက်မှုလုပ်ငန်းများစီးပွားရေးလုပ်ငန်းများရွှေဆိုင်တန်းများစားတောက်ဆိုင်ကြီးများနဲ့စီးပွားရေးအချက်အခြာနေရာများတည်ရှိနေခြင်းကြောင့်ဒေသတွင်ကုန်သွယ်ရေးနဲ့လုပ်ငန်းလည်ပတ်မှုများပုံမှုအဆင်ပြေလာကြောင်းလည်းဆိုပါတယ်။ဒါအပြင်လမ်းမဆက်သွယ်ရေးကောင်းမွန်လာမှုကြောင့်ကျောင်းများဆေးရုံများနဲ့အခြေခံဝန်ဆောင်မှုလုပ်ငန်းများပုံမှုဖွင့်လှစ်လာနိုင်ခဲ့ပြီးဒေသခံများအတွက်ပညာရေးနဲ့ကျန်းမာရေးဝန်ဆောင်မှုများကိုလည်းလွယ်ကူစွာရရှိလာစေခဲ့တယ်လို့၎င်းကသုံးသပ်ထားပါတယ်။စီးပွားရေးလုပ်ငန်းတွေစူးစီးတည်ရှိလာတာနဲ့အမျှအလုပ်ကိုင်းခွင့်လန်းတွေလည်းပုံမှုများလာပါတယ်။အဲဒါကြောင့်မိသားစုအများအပြားဒီဒေသကိုပြောင်းရွှေ့အခြေချလာကြပြီးလူဦးရေတိုးလာတာနဲ့အတူလှိုင်သာယာရဲ့စီးပွားရေးနဲ့လူမှုဘဝဖွံ့ဖြိုးတိုးတက်မှုဟာဆိုရင်လည်းလှိုင်မြင့်လန်းကအဓိကပံ့ပိုးပေးနေတယ်လို့ကိုစိုးမိုးကဆိုပါတယ်။နောက်ထပ်တစ်ပုဒ်အနေနဲ့တက်ပုတ်ဘမှာရှိတဲ့တက်မတော်သားဟောင်းတွေရဲ့မြေတွေဟာဆိုရင်ကရန်အမည်ပြောင်းလဲခွင့်မရသေးဘူးဆိုတဲ့သတင်းဖြစ်ပါတယ်။နေပြည်တော်ပုပ္ပတီတီမြို့နယ်မှာ2009ခုနှစ်ဝင်ကျင်ကလေးကတက်မတော်သားဟောင်းတွေကိုနေရာချထားပေးတဲ့အိမ်ချမ်းမြေတွေဟာဆိုရင်အခုအချိန်အထိမြေငါးကရန်မရသေးတဲ့အပြင်ကရန်အမည်ပြောင်းလဲခွင့်လည်းမရသေးဘူးလို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့ကကျင်းပခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပုပ္ပတီတီမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလာဆွေကမေးမြန်းခဲ့ရာနေပြည်တော်ကောင်စီဘက်ကတက်ပုပ္ပမှာရှိတဲ့မြေကွက်တွေကိုလက်ရှိအချိန်မှာကရန်အမည်ပြောင်းလဲခွင့်မပေးနိုင်သေးကြောင်းပြန်လည်ဖြေကြားခဲ့ပါတယ်။လက်ရှိမှာဆိုရင်အရက်ဘက်မြေတွေကတော့ကရန်အမည်ပြောင်းလဲခွင့်ရလို့ဈေးကောင်းတွေနဲ့ရောင်းဝယ်နိုင်ပေမယ့်တက်မတော်သားဟောင်းတွေရဲ့မြေတွေကတော့အမည်ပြောင်းလဲခွင့်မရသေးတာကြောင့်ဈေးကောင်းမရသလိုအယောင်းဝယ်လည်းအခက်အခဲရှိနေတယ်လို့ဆိုပါတယ်။နေပြည်တော်ကောင်စီဘက်ကတော့အဆိုပါမြေတွေကိုစတင်ချထားပေးစဉ်ကကိုယ်တိုင်နေထိုင်ဖို့နဲ့လွှဲပြောင်းရောင်းချခြင်းမပြုလုပ်ဖို့သတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေရှိတာကြောင့်ကရန်အမည်ပြောင်းလဲခွင့်မပေးနိုင်သေးတာဖြစ်ကြောင်းရှင်းလင်းခဲ့ပါတယ်။အဲဒီနောက်ဦးလာဆွေကအရက်သားတွေနဲ့တက်မတော်သားတွေအကြားအခွင့်အရေးကွာခြားနေတဲ့အတွက်မြေကရန်အမည်ပြောင်းလဲခွင့်ကိုတန်းတူရရှိသေးဖို့ဆက်လက်တင်ပြမေးမြန်းခဲ့ရာနေပြည်တော်ကောင်စီကတက်မတော်စစ်ထောက်ချုပ်ရုံးနဲ့ညှိနှိုင်းပြီးသက်ဆိုင်ရာစီမင်းစည်းကမ်းတွေအတိုင်းဆက်လက်ဆောင်ရွက်သွားမယ်လို့သာဖြေကြားခဲ့ကြောင်းသိရပါတယ်။အဆိုပါတက်ပုပ္ပမှာရှိတဲ့မြေကွက်များချထားပေးစဉ်ကတက်မတော်မှာတာဝန်ထမ်းဆောင်လျက်ရှိတဲ့စစ်မှုထမ်းများအနေဖြင့်တက်မတော်မှာအငြိမ်းစားယူတဲ့အချိန်မှာမိသားစုနဲ့အတူအဆင်ပြေစွာနေထိုင်နိုင်ရေးအတွက်ပုပ္ပတီတီမျိုးဇေယျဒီပါရက်ကွက်ဆင်ဖြူရှင်ရက်ကွက်တပင်ရွှေထီရက်ကွက်နဲ့နဝရီရက်ကွက်တို့မှာမြေကွက်တွေကိုကာကွယ်ရေးဦးစီးချုပ်ရုံးစစ်ထောက်ချုပ်ရုံးမှာယာရုအစစ်အလိုက်သတ်မှတ်နေရာချထားပေးခဲ့ခြင်းဖြစ်ပြီးမြေကွက်ရရှိတဲ့စစ်မှုထမ်းများအနေဖြင့်ဂရီဝန်ခံချက်၄ချက်ကိုဝန်ခံဂရီပြုလက်မှတ်ရေးထိုးထားရှိရတယ်လို့လည်းသိရပါတယ်။နောက်တစ်ပုဒ်အနေနဲ့ပြည်ပအိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုများထက်ပြည်တွင်းအိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုကိုပုံမစဉ်းစားသင့်တယ်ဆိုတဲ့သတင်းဖြစ်ပါတယ်။လက်ရှိကမ္ဘာအခြေအနေမှာဆိုရင်အရှေ့အလယ်ပိုင်းဒေသ၌ဖြစ်ပွားနေတဲ့ပဋိပက္ခများနဲ့နိုင်ငံတကာမတည်ငြိမ်မှုများကြောင့်ပြည်ပအိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုများထက်ပြည်တွင်းအိမ်ချမ်းမြေဈေးကွက်ကိုပြန်လည်အာရုံစိုက်တဲ့နယ်လို့အိမ်ချမ်းမြေလုပ်ငန်းရှင်များကအသုံးသပ်ပြောကြားလာကြပါတယ်။မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံသူအချို့ဟာဆိုရင်ဒူဘိုင်းစင်ကာပူတူရကီကာတာနဲ့ထိုင်းနိုင်ငံများမှာရှိတဲ့အိမ်ချမ်းမြေဈေးကွက်တွေမှာတွားရောက်ဝယ်ယူရင်းနှီးထားကြပေမယ့်လက်ရှိဖြစ်ပွားနေတဲ့နိုင်ငံတကာပဋိပက္ခများနဲ့မတည်ငြိမ်မှုများကြောင့်အဆိုပါပြည်ပမှာရှိတဲ့ပိုင်ဆိုင်မှုတွေကိုစီမံခန့်ခွဲရန်နဲ့ပြန်လည်ရောင်းချရန်အခက်အခဲများကြုံတွေ့လာနိုင်တယ်လို့သိရပါတယ်။ဒါအပြင်နိုင်ငံခြားနိုင်ငံတွေရဲ့ဥပဒေများနေထိုင်ခွင့်မူဝါဒများနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာစီမင်းစည်းကမ်းတွေဟာလည်းအချိန်နဲ့အမျှပြောင်းလဲနိုင်တဲ့အတွက်ပြည်ပမှာပိုင်ဆိုင်မှုများထားရှိခြင်းဟာဆိုရင်မတိကျမရေရာမှုအန္တရာယ်များရှိနေကြောင်းနဲ့အိမ်ချမ်းမြေကျွမ်းကျင်သူများကအထောက်ပြပြောဆိုထားကြပါတယ်။အိမ်ချမ်းမြေလုပ်ငန်းရှင်တို့ကလည်းလက်ရှိနိုင်ငံတကာပဋိပက္ခတွေရဲ့တက်ရောက်မှုတွေအောက်မှာပြည်ပအိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုတွေထက်ပြည်တွင်းအိမ်ချမ်းမြေတွေကိုပဲပြန်လည်အာရုံစိုက်ပြီးရင်းနှီးမြှုပ်နှံမှုပြုလုပ်တဲ့အချိန်ကာလတစ်ခုဖြစ်လာနေပြီလို့လည်း၎င်းကဆိုထားပါတယ်။နိုင်ငံတကာသတင်းအနေနဲ့ဒူဘိုင်းနိုင်ငံဟာဆိုရင်ကမ္ဘာစူပါပရိုင်အိမ်ချမ်းမြေဈေးကွက်ကိုဆက်လက်ဦးဆောင်နေပြီးဒေါ်လာ10သန်းကျော်အရောင်းအဝယ်193ခုအထိစံချိန်တင်မြင့်တက်လာတဲ့ဆိုတဲ့သတင်းဖြစ်ပါတယ်။ကမ္ဘာစင်မြေအိမ်ချမ်းမြေဈေးကွက်မှာအာရက်စော်ပါများပြည်ထောင်စုရဲ့ဒူဘိုင်းမြို့ဟာ
2026ခုနှစ်ပထမ3လပတ်အတွင်းလဲကမ္ဘာထိပ်တန်းဈေးကွက်မှာဆက်လက်ရည်တည်နိုင်ခဲ့ကြောင်းနိုင်ငံတကာအင်ချယ်မြေတိုင်းနိုင်ငံလုပ်ငန်း Knight Frank ကထုတ်ပြန်တဲ့ Global Super Prime Intelligence အစီရင်ခံစာမှာဖော်ပြထားပါတယ်။အစီရင်ခံစာအရ2026ခုနှစ်ပထမ3လပတ်အတွင်းအမေရိကန်ဒေါ်လာ10သန်းနဲ့အထက်တန်ဖိုးရှိတဲ့ဈေးကအင်ချယ်မြေအယောင်းဝယ်193ခုဖြစ်ပေါ်ခဲ့ပြီးစုစုပေါင်းတန်ဖိုးမှာခန့်မှန်းခြေအမေရိကန်ဒေါ်လာ3.43ဘီလီယံအထိရောက်ရှိခဲ့ပါတယ်။ရင်းပမာဏဟာဆိုရင်ရခိုင်3လပတ်နဲ့နိုင်ရှင်မှာကအယောင်းဝယ်အရေးအတွက်နဲ့တန်ဖိုးနှစ်ခုစလုံး35ရာခိုင်နှုန်းမြင့်တက်ခဲ့တယ်လို့ရခိုင်နဲ့အလားတူကာလနဲ့နိုင်ရှင်မယ်ဆိုရင်အယောင်းဝယ်အရေးအတွက်84ရာခိုင်နှုန်းတိုးတက်လာခဲ့ကြောင်းသိရပါတယ်။ Knight Frank ရဲ့စောင့်ကြည့်လေ့လာတဲ့ကမ္ဘာထိပ်တန်း Super Prime ဈေးကွက်12ခုအနက်ဒူဘိုင်းဟာဆိုရင်အယောင်းဝယ်အရေးအတွက်နဲ့စုစုပေါင်းရောင်းချတန်ဖိုး2မျိုးစလုံးမှာပထမနေရာကိုဆက်လက်ထိန်းသိမ်းထားခဲ့ပါတယ်။အဲဒီနောက်မှာဟောင်ကောင်၊နယူးယောက်၊လန်ဒန်နဲ့စင်ကာပူတို့ကလည်းအစဉ်လိုက်ရပ်တည်ခဲ့ကြတာပါ။ထို့ရမှာ Knight Frank ကဒူဘိုင်းရဲ့ထူးခြားကောင်းမွန်တဲ့အစွမ်းဆောင်ရည်ဟာ2026ခုနှစ်ဇန်နဝါရီလနဲ့ဖေဖော်ဝါရီလများအတွင်းအယောင်းဝယ်အားကောင်းခဲ့ခြင်းကြောင့်ဖြစ်ပြီးဖေဖော်ဝါရီလ28ရက်နောက်ပိုင်းမှာစတင်ပြင်းထန်လာတဲ့အရှေ့အလယ်ပိုင်းဒေသပရိပက္ခရဲ့တက်ရောက်မှုကိုဒုတိယ3လပတ်စာရင်းတွေမှာပုံမှန်ထင်ဟပ်မြင်တွေ့ရနိုင်ကြောင်းလည်းသတိပေးဖော်ပြထားပါတယ်။ဒါအပြင်2026ခုနှစ်ပထမ3လပတ်အထိ12လတာကာလအတွင်းဒူဘိုင်းနိုင်ငံမှာဒေါ်လာ10သန်းနဲ့အထက်အိမ်ချမ်းမြေအယောင်းဝယ်စုစုပေါင်း982ခုအထိရှိခဲ့ပြီးနယူးယောက်ဟာဆိုရင်340ခုနဲ့ဟောင်ကောင်ဟာ284ခုတို့ထက်တိတိတသားဦးဆောင်နေကြောင်းအစီရင်ခံစာမှာဖော်ပြထားပါတယ်။ဟုတ်ကဲ့ပါအခုညမတင်ဆက်ပေးခဲ့တာကတော့ညီမတို့မြန်မာ property dealer ရဲ့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့တပတ်တွင်းအိမ်ချမ်းမြေသတင်းတွေကမှစိတ်ဝင်စားဖို့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ပတ်တွေမှာလည်းအခုလိုစိတ်ဝင်စားဖို့သတင်းတွေကိုထပ်မံတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ညီမတို့မြန်မာ property dealer ရဲ့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့တပတ်တွင်းအိမ်ချမ်းမြေသတင်းများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။မြန်မာအင်ချမ်းမြေအတွက် MBD News